အိန္ဒိယမြန်မာနယ်စပ်တခြားနိုင်ငံနယ်ကြားလှုပ်လှဲစွာဖြတ်တန်းသွားလာခွင့်အစီအစဉ်ကိုအိန္ဒိယအစိုးရအဖွဲ့ကရုပ်သိမ်းဖို့စီစဉ်နေပြီးနယ်စပ်ဖြစ်ကျော်ဗီဇာနဲ့သွားလာခွင့်ရရှိဖို့လှောက်ဆောင်နေတယ်လို့အိန္ဒိယမြန်မာနယ်စပ်တမူးမြို့ဒေသခံတွေထံကနေသိရပါဗျ။လက်ရှိမှာတမူးမြို့ကဒေသခံတွေကအိန္ဒိယနိုင်ငံမိုရဲမြို့ကိုနားလည်မှုနဲ့ဈေးရုံးချနေရပါဗျ။ဒါပေမဲ့ပြည်ပခါတွေဖြစ်ပွားချိန်မှာမြန်မာတွေကိုရိုက်နှက်မှုတွေရှိကြောင်းအကယ်လို့နိုင်ငံနယ်စပ်ဖြစ်ကျော်အတွက်ဗီဇာထုတ်ပေးမယ်ဆိုရင်ဒေသတည်ငြိမ်ရေးနဲ့ပတ်သက်ပြီးတော့အာမခံပေးနိုင်ဖို့လိုအပ်တယ်လို့မိုရဲမြို့ကိုကုံရုံးကုံဝဲပြုလုပ်နေတဲ့တမူးဒေတာခန်ကိုမင်းကိုက CIA တင်းထဏာကိုပြောပါတယ်ဗီဇာနဲ့လုပ်ပြီးမယ်ဆိုရင်တော့ပြည်ပြကြရည်နဲ့သူတို့ကငင်းငင်းဖြစ်တာအမခံနေဆိုတော့ခွင့်ရလေးတော့နည်းပိုးလာမှာပေါ့အခုလက်ရှိထက်တာလေဒါပေမဲ့အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီတိုင်းရောကြီးရောရပဲဆိုရင်တော့ရှင်းပြပါဦးမထူးပါဘူးတက်တက်ကုန်တာနဲ့ထိုက်တင်ပါလေအခုတိုင်းကသူတို့ကဒီနေ့ဒီကနေ့လေးလက်ခံနေမှာဖြစ်ပြီးဟိုဘက်ကသူစားရမရှိလို့မဟုတ်လူလာတယ်ဆိုလို့ရှိရင်သူကသဘောကောင်းနေကြတယ်မာပြည့်စည်တယ်လို့ညောင်းမပြလိုက်တယ်ကွာအာသူတို့ဘက်ကမလိုတော့ဘူးပုံစံမျိုးတွေသူတို့ချင်းမြင့်တဲ့ပြဿနာရှိတယ်ဟာဒီမာရီဝက်ဟာအနိုင်ကျခံတာတဲ့ဆိုတာမျိုးတွေပြလားအစ်တင်မောင်းဆိုတာမျိုးတွေအဲ့ဒါတို့ဗီဇာရှိချင်းမရှိချင်းနဲ့လည်းဘာပြောမှမဟုတ်တော့ဘူးအဓိကသူကငိုရီကသူတို့တိုင်းရက်တိလို့မရလို့မာပြည့်ကနေဟိုလိုအပ်တဲ့ချက်လေးပဲသူတို့သဘောကောင်းပြီးတာဆိုတော့ဗီဇာရှိချင်းမရှိချင်းပြတော့ထမှမဟုတ်ပါဘူးအိန္ဒိယအစိုးရရဲ့အရှိတ်မြော်စီးပွားရေးပေါ်လစီထဲကတစ်ခုဖြစ်တဲ့မဏိပူရပြည်နယ်နဲ့မြန်မာနိုင်ငံအကြားလူလက်စွာတွာလာခွေအစီအစဉ်အရတစ်ဖက်စလုံးမှာနေထိုင်တဲ့ဒေသခံတွေကတစ်ဖက်နဲ့တစ်ဖက်16ကီလိုမီတာအထိဝင်းရောက်တွာလာခွေရရှိထားပါတယ်။ဒါပေမဲ့လည်းလက်ရှိမှာမဏိပူရပြည်နယ်မှာဖြစ်ပွားနေတဲ့လူမျိုးရေးပြစ်ပခနဲ့နယ်စပ်ဒေသတည်ငြိမ်ရေးအတွက်အဲ့ဒီအစီအစဉ်ကိုရုပ်သိမ်းဖို့ဖြစ်ပါတယ်။အဲ့ဒီအစီအစဉ်ကိုရုပ်သိမ်းမယ်ဆိုရင်လက်ရှိမိုရဲမြို့ဘက်ကိုကုန်းစီတွေတွာရောက်ရုံချနေတဲ့တမူးဒေသခံတွေအတွက်အလောက်လက်မဲ့ဖြစ်ပေါ်လာနိုင်တယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်အိန္ဒိယနိုင်ငံကနိုင်ငံနယ်စပ်ဖြတ်ကျော်ဗီဇာထုတ်ပေးမယ်ဆိုရင်လည်းအခြေခံအလုပ်သမားတွေအတွက်အခက်အခဲရှိနိုင်တယ်လို့သမုမြို့ဒေတာခန်ကိုရဲလေးအောင်က CNI သတင်းဌာနကိုပြောပါတယ်။အဲ့လိုမျိုးဆိုရင်လည်းတိတ်တော့မကောင်းပါဘူး။ကျွန်တော်အနေနဲ့တော့လေဗီဇာနဲ့ဆိုရင်အားလုံးဗီဇာလုပ်ဖို့ကြတော့လည်းစင်ကြီးလို့ထင်တယ်။ကျွန်တော်ဒီအရင်လိုမျိုးပဲဖြစ်နေကြတယ်ဆိုတော့အရင်လိုပဲနယ်စပ်မှာနယ်စပ်မြို့လေးမိုးလေးမှာလည်းသွားပြီးတော့မှနေနိုင်ပြီးအခြေချဖွင့်ဒီရပါကလည်းလို့ခြေချခွဲခဏဆောင်တော့ဗျာအဲ့လိုမျိုးလေးတဘောလေးဟိုမှာနားလည်မှုတဘောလေးနဲ့အဲ့လိုမျိုးလေးထားပြီးမှရှိတော့အများကြီးကိုကြီးပေါ်ဟိုပေါ့အထောက်ကူရပါလို့ကျွန်တော်မြင်မိပါဗျာဟုတ်လူတိုင်းဒီပါဒီသာတွားလို့ရမှာဆိုတော့ဟိုပေါ့သိတော့ရှင်ပြေဘူးဗျာကျွန်တော်ဟိုလက်လုံးလက်စားလေးတွေတို့တွေကြတော့လက်လုံးလက်စားလေးတွေဟိုဓမ္မတွေကြတော့ဟိုမလုပ်နိုင်ဘူးလေတော့မှလက်ရှိမှာမိုရီမျိုးဘက်ကိုတမူးမျိုးကဒေတာခန်တွေကနေ့စဉ်ဈေးသွားရောက်ရုံချနိုင်တာမရှိဘဲတစ်ပတ်ကိုနှစ်ကြိမ်ခန့်သာသွားရောက်ရုံချနိုင်ကြောင်းအဲ့ဒီလိုသွားရောက်ရုံချချိန်မှာလည်းတရားမဝင်သဘောမျိုးဖြစ်နေတာကြောင့်မိုရီမျိုးအတွင်းမှာရှိတဲ့အိန္ဒိယစစ်တပ်တွေနဲ့တွေ့ဆုံမရင်ရိုက်နှက်ခံရတယ်လို့သိရပါတယ်။တမူးမျိုးကတစေမိုရီမျိုးကိုဒေတာထွက်မြောက်ငိုသည်မုံညင်းတရုတ်နိုင်ငံကနေလာတဲ့လူတုံးကုန်တွေကိုသွားရောက်ရုံချကြပြီးလက်ရှိမှာနေ့စဉ်ဈေးရုံချဖို့မလွယ်ကူတာကြောင့်အဲ့ဒီကုန်စီတွေလည်းဈေးနှုန်းကျဆင်းမှုတွေနဲ့ကြုံတွေ့နေရပြီးဖက်ပြိုးထားတဲ့တောင်သူတွေကလည်းအရှုံးနဲ့ရင်ဆိုင်နေရပါတယ်။